မင်္ဂလာညချမ်းပါရှင်နေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစည်းအဝေးမှာ2023ခုနှစ်မတ်လ15ရက်နေ့ည8နာရီကျော်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်ဒီကနေ့ညနေ6နာရီခွဲချိန်တရရရှိခဲ့တဲ့အမြင့်ဆုံးဖူချိန်များမှာနေပြည်တော်မှာ35ဒီဂရီဆယ်စီယပ်95ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ36ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ38ဒီဂရီဆယ်စီယပ်100ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသကြောင့်မှာဖမ်းရရှိတဲ့ပုံရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့မှာတိမ်တဲ့ငယ်မှာတိမ်တင်တင်ဖြစ်တော်နေပါတယ်။မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံအထက်ပိုင်းအရှေ့ပိုင်းနဲ့မြဝကျွန်းပေါ်ဒေသတွေမှာမိုးတိမ်တာများဖြစ်တော်မူအားကောင်းနေပြီးအဆိုပါမိုးတိမ်တာများရွေလျားရနေရတဲ့လျှောက်မှာလေပြင်းများတိုက်ခတ်ခြင်း၊လေပြင်းနဲ့အတူထိချုံခြင်း၊မိုးကြိုးဖြစ်ခြင်း၊တရက်စီးလက်ခြင်း၊မိုးသီးကျွေခြင်းနဲ့နေရာကွက်ကြားမိုးထိချုံရခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်။ကြံဒေသတွေမှာတိမ်တင်တင်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အော်အချိန်ကတော့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်တဲ့ငယ်မှာတိမ်တင်တင်ဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပြင်မှာနိုင်အနှဲငယ်မှာတိမ်တင်ရှိပါမယ်။လိုင်းမြန်မာမြမကံရံတချောင်းနဲ့ကမ်းလွန်မလဲပင်တို့မှာ3ဒီမှာ9ဒီကန်ရှိနိုင်ပါတယ်။မနက်ပြန်မွတ်တဲ့ချိန်ထိခမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာစိစိချင်းပြည်နယ်၊စကိုင်းတိုင်းဒေသကြီးအောက်ပိုင်းရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းတို့မှာနေရာကျကျနဲ့မကွေးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊မွန်ပြည်နယ်၊ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ဆောင်ရပြီးရခိုင်ပြည်နယ်၊နေပြည်တော်၊မကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာတိမ်တင်တင်ဖြစ်တော်မှာမယ်။နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်မနက်ဖြန်မွတ်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်တင်တင်ဖြစ်တော်မှာမယ်။အနည်းဆုံးပူချိန်မှာ23ဒီဂရီဆယ်စီယပ်83ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရခိုင်မြို့နယ်အနီးတစ်ဝိုက်အတွက်မနက်ဖြန်မွတ်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။အနည်းဆုံးပူချိန်မှာ22ဒီဂရီဆယ်စီယပ်82ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မနက်ဖြန်မွတ်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်တင်တင်ဖြစ်တော်မှာမယ်။အနည်းဆုံးပူချိန်မှာ29ဒီဂရီဆယ်စီယပ်81ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီးထပ်ပိုင်း၊ချင်းပြည်နယ်၊ရှမ်းပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမှာနေရာကျကျမိုးထစ်ချုံရွာနိုင်ပါတယ်။နှွေကာလမှာဖြစ်ပေါ်တတ်တဲ့မိုးလေဝသဖြစ်စဉ်များနဲ့ပတ်သက်၍ကြိုတင်သတိပေးနှိုးဆော်ချက်မြန်မာနိုင်ငံရဲ့ရက်မှာဒီကာလဖြစ်တဲ့မလာဧပြီလနဲ့မေလများအတွင်းနေပူချိန်များတဖြည်းဖြည်းမြင့်တက်လာရမှာအပူပြန်တဲ့ဒိန်များဖြစ်တွင်၍မိုးလွယ်ညနေပိုင်းတို့မှာမိုးတိမ်တောင်များဖြစ်ပေါ်နိုင်ပြီးအဆိုပါမိုးတိမ်တောင်များရွေလျားရနေရာတစ်လျှောက်မှာလေပြင်းများတိုက်ခတ်ခြင်းလေပြင်းနဲ့အတူထိချုံခြင်းမိုးကြိုးဖြစ်ခြင်းတရက်စီးလက်ခြင်းမိုးသီးကျွေခြင်းနဲ့နေရာကွက်ကြားမိုးထစ်ချုံရွာခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်လေပြင်းတိုက်ခတ်စဉ်မြေပြင်ရေပြင်လေဟာတနအီကို35မိုင်မှမိုင်40အထိတိုက်ခတ်နိုင်ပါတယ်။အကြံပြုချက်သို့ဖြစ်ပါ၍ပြည်သူများအနေဖြင့်ဒွေကာလဖြစ်တဲ့မတ်လဧပြီလနဲ့မေလများအတွင်းဖြစ်ပေါ်လာနိုင်တဲ့မိုးလေဝသဖြစ်စဉ်များနဲ့ပတ်သက်၍အထူးဂရုပြုနေထိုင်သွားကြပါရန်နှင့်ပြည်တွင်းလေကြောင်းပြန်တမ်းရေးနှင့်ရေကြောင်းခရီးစဉ်များအနေဖြင့်လည်းကြိုတင်သတိပြုနိုင်ပါရန်အသိပေးနှိုးဆော်ပါသည်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြစမ်းမချမ်းသာကြပါစီရှင်။